ဘန်ကျွေးတွေဆက်ဖို့လိုတာပေါ့နော်ဘန်ကျွေးတွေဆက်ဖို့လိုတာပေါ့ဟိုဘန်ကျွေးမဆက်လို့တရင်စာထဲမှာလည်းအမမပါခြင်းဘူးလीနော်ရှစ်လပိုင်းလာစမှာကားရိုက်ရှိတဲ့အတွက်အိုက်ဝိတ်ချနေပါလေရှုံးမပေးခြင်းဟိုကိုယ့်အကိုချိန်ပြီးစူးစမ်းတာပေါ့ငါအောင်မြင်ရမယ်ငါဘဝကြီးတိုးတက်ရမယ်ဆိုတဲ့စိတ်ကအမြဲရှိတယ်MC ပရိသတ်များအားလုံးမင်္ဂလာပါရှင် MC ပရိသတ်ကြီးရဲ့တရုတ်ဆောင်ပပဝင်းခင်ကဆရာတော်ရဝင်းတွေအိမနဲ့တန်ဃာတော်များအားနေဆုံးတံပေါက်ထောဘက်ဓမင်းစုံဟင်းများနဲ့နဝကံမဝိတုတို့ကိုဂျွန်လ28ရက်နေ့ကစက္ကတ်လူရန်ခဲ့ပါတယ်ဆရာတော်များအကက်လူတဲ့ဆုံးအဟာရတွေထဲမှာပစံတုံဆုံးဟင်းကိုသူမကိုယ်တိုင်ချက်ပြုတ်ခဲ့ခြင်းဖြစ်တယ်လို့ပြောတဲ့ပပဝင်းခင်ကအခုလိုဆုံးကက်လူရန်ရတဲ့အတွက်စိတ်ချမ်းသာမှုရရှိပြီးချစ်ရသူများအားလုံးကုသိုလ်များထပ်တူရရှိကြပါစေလို့မြတ်တာပို့အမျှပေးဝေခဲ့ပါတယ်ပဝင်းခင်ဟာလက်ရှိချိန်မှာတော့အနုပညာလောကနဲ့အလန်းကွာဝင်နေခဲ့ပြီဖြစ်ပေမယ့်သူမရဲ့ပြိသက်တွေကချစ်ခင်အားပေးနေစေဖြစ်ပါတယ်။အနုပညာလောကမှာစေစုံးနည်းတစုကျော်ဖြတ်သန်းခဲ့ပြီဖြစ်တဲ့ပပဝင်းခင်ဟာတချင်း VCD တွေ၊ဗီဒီယိုစကားတွေနဲ့ရုပ်ရှင်စကားတွေအများပြားမှာသရုပ်ဆောင်ခဲ့သူဖြစ်ပါတယ်။ပပဝင်းခင်လို့ဆိုလိုက်တာနဲ့တပြိုင်တည်းသူမရဲ့အကိုကြီးသရုပ်ဆောင်ကျော်ရှင်းကိုလည်းပြိသက်တွေအမှတ်ရနေကြပြီးမောင်နှမနှစ်ဦးစလုံးအနုပညာအလုပ်တွေကိုပြန်လည်လုပ်ကန်ပြည့်အောင်မလားဆိုတာကိုပရိသတ်တွေကစိတ်ဝင်စားနေကြတာပဲဖြစ်ပါလေ ဝိုင်းရင်ဒါရိုက်တာတဦးဖြစ်တဲ့ဒါရိုက်တာခင်စောမျိုးဟာဂျွန်လ29ရက်နေ့မနက်10:00နာရီကျော်ခန့်ကအသေးနှင့်ကြောက်ကက်ယောဂါတို့ဖြင့်ရန်ကုန် SSC ဆေးရုံမှကွယ်လွန်သွားခဲ့ရတယ်လို့သိရပါတယ်။ဒါရိုက်တာခင်စောမျိုးကွယ်လွန်သွားပြီဆိုတဲ့သတင်းဟာအနုပညာလောကအတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်ခဲ့ရတယ်လို့အနုပညာအတိုင်းဝိုင်းမှပြောဆိုမှတ်ချက်ပြုကြပြီးစိတ်မကောင်းဝမ်းနည်းစကားတွေကိုလည်းလူမှုကွန်ရက်တွေကနေတဆင့်ရေးသားခဲ့ကြတာကိုတွေ့ရပါတယ်။ဒါရိုက်တာခင်စောမျိုးဟာဆရာကြီးမင်းတိန်ခါရေးသားခဲ့တဲ့ပရိုဖက်ဆာဒေါက်တာစိတ်ဖွားဝိတုကိုစကားအနေနဲ့ပြန်လည်အသက်သွင်းခဲ့ရမှာအနည်းဆက်ဆုံးတူအောင်ဖန်တီးရိုက်ကူးနိုင်ခဲ့တာကြောင့်ပရိသတ်တွေအကြိုက်တွေ့ခဲ့တဲ့စကားတကားဖြစ်ခဲ့ရပါတယ်။ဒါရိုက်တာခင်စောမျိုးဟာသူဖြတ်သန်းခဲ့တဲ့အနုပညာသက်တမ်းတစ်လျှောက်ရက်ကွက်ဘရင်မာငပါ၃ယောက်ပေါင်းလောင်းကျော်မတထောင်တကောင်ဘွားဝုံးပြစ်လိုက်မယ်တပွဲလုံးစုလို့ညံပရိုဖက်ဆာဒေါက်တာစိတ်ဖွားစတဲ့ရုပ်ရှင်စကားတွေကိုရက်ကူးခဲ့တဲ့ဒါရိုက်တာတဦးဖြစ်ပြီးကျော်သူရန်အောင်လူမင်းဝေလူကျော်စိုးမြတ်သူစာမိုးမိုးမြင့်အောင်မေတန်းနူခိုက်သိန်းကြီးစတဲ့နာမည်ကျော်တရုတ်ဆောင်တွေနဲ့အများဆုံးရက်ကူးခဲ့တာပဲဖြစ်ပါတယ်လာမျိုးတင်စားတွေကစီးပွားရေးအနေနဲ့လုတ်ကင်နေတဲ့ပိုးရည်တိုင်လုပ်ငန်းဟာကိုဗစ် -19 ကာလတလျှောက်မှာပုံမှန်လည်ပတ်နိုင်မှုအတွက်အရင်အချိန်တွေထက်ပုံမိုစူးစမ်းရုံးကန်ခဲ့ရတယ်လို့ပြောပါတယ်။လုပ်ငန်းလည်ပတ်နိုင်မှုအတွက်လက်ဝတ်ရတနာတွေနဲ့လုပ်ငန်းသုံးကားတို့ကိုရောင်းချခဲ့ရတယ်လို့ဖွင့်ဟလာတဲ့လာမျိုးတင်စားတွေကမိမိရဲ့လုပ်ငန်းပိုင်းကိုကာကွယ်ထိန်းသိမ်းရတာဟာပင်ပန်းလာတယ်လို့အခုလိုပဲဖွင့်ဟလာခဲ့ပါတယ်။ကိုဗစ်ကြောင့်လုံးဝအင်မြင်မထွက်ရတဲ့အချိန်မှာအမရာ production ရှိရလေသူများလို့ရိုးရိုးဆိုင်ရောင်းရုံတက်တက်ဆိုရင်တော့ပူစရာမလို့ဆိုင်ပိတ်ထားလိုက်ပြီးသွားတာပေါ့နော်အမကတော့ဒီတိုက်ပုံထုတ်လို့ဖြန့်စီရှိရတဲ့အခါကျတော့ဒီတိုက်ပုံချုပ်တဲ့ကလေးတွေကိုအမထိန်းထားဖို့လိုတယ်ထိန်းနေဆိုတာပါဇက်နဲ့ထိန်းလို့မရဘူးလीနော်သူတို့စာဝတ်နေရေးရှိတယ်သူတို့ကျမရေးရှိတယ်နောက်လာစာရှိရပေါ့နော်အမဒီ covid ကာလတခြားမှာအမဒီအမစီမှာတောက်ခံပြီးကြံခဲ့တဲ့ကလေးတွေကိုလာစာလုံးဝမလျှော့ခဲ့ဟာအမစိတ်နေတော့ပြုတ်သွားဩအဲ့လိုပေါ့နော်အဲ့ကိုရဲ့လုပ်ငန်းပိုင်းကိုကိုကာကွယ်ထိန်းသိမ်းရတဲ့အခါကျတော့အမပူပင်မန်းတာပေါ့နော်ပူပင်မန်းနောက်တစ်ခုအမတို့လုပ်ငန်းတွေလုပ်တယ်ဆိုတာလက်ပတ်မှုတွေမှာငွေကြေးစည်းစိမ်မှုတွေမှာလိုအပ်တယ်လို့ဘန်ရဲ့ယူရတဲ့အခါရှိတယ်အဲယူရတဲ့အခါကျတော့ဒီဘန်ကျွေးတွေဆက်ဖို့လိုတာပေါ့နော်ဘန်ကျွေးတွေဆက်ဖို့လိုတာပေါ့ဟိုဘန်ကျွေးမဆက်လို့သတင်းစာထဲမှာလည်းအမမပါခြင်းဘူးလीနော် notice တွေလည်းအပေါ်မခံစီဘူးအဲ့လိုမျိုးပေါ့နော်ဟိုကလေးကလည်းသူတို့လို့သူတို့လို့ရတာပေါ့လေမမကြီးဆိုအမအကြောက်နေရပြီအကျွေးတောင်းပြီဆို
အဲ့လိုမျိုးဆိုတော့ဟောနောက်ဘာပဲဖြစ်ဖြစ်ပေါ့နော်ဟိုဒီလိုမျိုးတကဘာလုံးဖြစ်လို့ကတ်ဆိုက်လို့ဆိုတာကတော့တကန့်ပေါ့လေကိုယူထားတဲ့ဟာတော့ကို့မှာတာဝန်ရှိရအောင်တာဝန်ရှိတော့မဆက်ချင်တာပေါ့နော်ဆက်ချင်တဲ့ခါကျတော့အမ live ကိုစူးစမ်းပြီးရောင်းရတယ်လက်ရှိချိန်မှာစီးပွားရေးကိုအမြဲအစွန်းထက်ပုံမှန်လဲပတ်နိုင်မှုကိုသာဥတီလောက်ကင်ဖြစ်နေတဲ့လှမျိုးတင်စားတွေကတခါတလေမှလည်းစိတ်သက်ကြတာမျိုးတွေရှိတယ်လို့သူမရဲ့ခန်းစားချက်ကိုပြောပါတယ်အောင်မြင်မှုရိုင်းရဲ့နောက်ွယ်မှာပေးဆက်မှုဆိုတာရှိစမြဲလို့ဆိုတဲ့လှမျိုးတင်စားတွေကပေးဆက်မှုဆိုတာဟာလေအပြောလွယ်သလောက်အလုတ်ခတ်ပါတယ်လို့သူမဖြတ်တန်းခဲ့တဲ့အတွေ့အကြုံကနေရရှိခဲ့တဲ့သင်ခန်းစာတချို့ကိုဖွင့်ဟပြောဆိုခဲ့ပါတယ်နိုင်ခင်စီယာကရန်ကုန်တံဝင်မြို့နယ်အလိုတော်ပြည့်ကျောင်းနဲ့ရှိတော်တုဇနစာသင်သားတန်ကတော့အရှင်သူမြတ်တို့အားဂျောလာ28ရက်နေ့ကအာယုံဆုံးစကတ်လှူဒန်းခဲ့ပါတယ်နန်းခင်စရာဟာအနုပညာအလုပ်တွေနားနေရပေမဲ့သူမရဲ့ချွေးနေစာတွေကနေအလင်းတင်တယ်လို့လှူဒန်းမှုတွေကိုပြုလုပ်လင်းရှိသူဖြစ်ပါတယ်နန်းခင်စရာကတန်ဃာတော်များအားလှူဒန်းခြင်းမိဘမဲ့ဂေဟာများနဲ့တိဂေဟာတို့မှလှူဒန်းခြင်းအလှူတို့ကိုမကြာခဏလှူဒန်းလေးရှိတာပဲဖြစ်ပါတယ်အနုပညာလောကရဲ့ကိုမစ္စတာယောက်အနေနဲ့စတင်ဝင်ရောက်လာခဲ့တဲ့နန်းခင်စရာဟာနောက်ပိုင်းမှာတော့တရုံဆောင်တအူးအနေနဲ့ဆက်လက်ဖြတ်တန်းဖြစ်တယ်လို့ဂီတဘတ်မှာလည်း Non Stop ဆိုတဲ့တရယ်ဘန်ကိုထွက်ရှိခဲ့သူဖြစ်ပါတယ်နန်းခင်စရာဟာအနုပညာအလုပ်တွေနားနေရတဲ့လက်ရှိချိန်မှာတော့ပရိသတ်နဲ့အဆက်အသွယ်မပြတ်စေဖို့သူမရဲ့ Facebook Page ကနေလှုပ်ရှားဖြတ်တန်းမှုပုံရိပ်တွေနဲ့ဗီဒီယိုတချို့ကိုတင်ဆက်လေ့ရှိတာကိုလည်းတွေ့ရပါတယ်မေကပညာရှင်ခင်ဆန်းဝင်းကရှစ်လပိုင်းနေ့မှာဇလန်းတွဲပြန်လေရိုက်ကူးဖို့အတွက်ဝေးချနေတယ်လို့ပြောလာပြီးကိုဗစ်မဖြစ်ခင်လောက်ကလေးကကြိုချိတ်ထားတဲ့အလုပ်လေးတွေမှုအကျွေးဆက်တဲ့အနေနဲ့ပြန်လေရိုက်ကူးရတာပါလို့ MC ကိုအခုလိုပဲပြောလာပါတယ်မကြီးကအခုလောလောဆယ်ကတော့ပေါ့ဝေးချနေတယ်မကြီးရှစ်လပိုင်းလာစမှာကားရိုက်ရှိတဲ့အတွက်မကြီးဝေးချနေပါလေလောလောဆယ်ကတော့ကိုဗစ်တောက်ဝေးတုံးကကြောက်ပြီးတော့ဒီအစားအသောက်တွေရန်စားတယ်ပေါ့နော်စိတ်လှုပ်ရှားမှုရေတော့မရှိပါဘူး။ဘာကြောင့်လဲဆိုတော့ဒီဇက်ကားကအမှန်တကယ်တော့ဇက်ကားအစ်စ်မဟုတ်ဘူး။မယူဒီကိုဗစ်တည်းမဖြစ်ခင်ပေါ့နော်။ဒီနိုင်ငံရေးအခက်အခဲတွေမဖြစ်ခင်တည်းက3လပိုင်းမှာရိုက်မယ်ဆိုပြီးတော့ရက်ချိတ်ထားတဲ့ကားပေါ့နော်။အဲ့ရနေပြီးတော့အဲ့ပြဿနာတွေဖြစ်လာတဲ့အခါကျတော့မရိုက်ဖြစ်ပင်နဲ့မယူရွှေ့လာပေါ့နော်။ရွှေ့လာတဲ့အခါကျတော့အဲ့ဇက်ကတော့မယူကြိုတိထားပြီးသားပေါ့လေအဲ့ဇက်ပေါ့ဒါပေမဲ့လည်းအခုတော့ဇက်ကနည်းနည်းလေးပြောင်းသွားပြီဆိုတော့ဟိုဘယ်လိုခေါ်မလဲရိုက်ဖို့ချိန်ထားပြီးသားကားမို့လို့ပေါ့လေမယူရိုက်ရတာပေါ့နော်ဟုတ်ဒီနောက်ပိုက်ပါဖြစ်မလားဘယ်လိုမျိုးလဲဘယ်လိုမျိုးလဲဇလန်းတွဲများဖြစ်မလားဘယ်လိုဇလန်းတွဲလို့ပြောပါတယ်ဟုတ်ကဲ့ဇလန်းတွဲရင်းမှာတော့ငါကြီးဆက်ရဲ့ဇက်ရုပ်ကိုပဲဥတီထားသလိုဇရိုက်နှမျိုးနဲ့တရုပ်ဆောင်ရမယ်လို့ပြောလာပါတယ်အနုပညာအလုပ်တွေနဲ့ပွဲတွေရနာထားရတဲ့အချိန်မှာတော့မာဂျီဆန်ဟာဘာသာရေးကိုပုံမလုပ်ကင်ဖြစ်နေသလိုအလွတ်တန်းတွေကိုလည်းပြုလုပ်လေးရှိသူတဦးဖြစ်ပါတယ်။ပြီးခဲ့တဲ့ဂျွန်လ၈ရက်နေ့မှာကြာရောက်ခဲ့တဲ့မွေးနေ့တုန်းကလည်းမာဂျီဆန်ကရန်ကုန်ထန်းတပင်မြို့နယ်ရှိမျိုးဆက်သစ်မိဘမြတ်တာပရာဟီတာမိဘမဲ့ကျောင်းတို့စုစုပေါင်းငွေကျပ်15သိန်းတန်ဖိုးရှိဆန်၊မုံနဲ့အလွတ်ငွေတို့ကိုလှူဒန်းခဲ့ပါတယ်။မာဂျီဆန်ဟာအတံမွေးဝန်ကြောင့်အလုပ်ဖြစ်တဲ့ professional makeup လိမ့်ချခြင်းအပြင်ကိုယ်ပိုင်လုပ်ငန်းတစ်ခုဖြစ်တဲ့ KSW အလှကုန်လုပ်ငန်းကိုလုပ်ကင်ကဘဝကိုဖျက်ဆီးနေတာပဲဖြစ်ပါတယ်ဟာအသက်34နှစ်အရွယ်စင်ငယ်မသားတဦးဖြစ်ပြီးသူမတက်ကြွတဲ့ပညာကတော့မော်တော်ယာဉ်မောင်းနှင်တဲ့အတက်ပညာဖြစ်ပါတယ်။အတံမွေးဝမ်းကြောင်းအနေနဲ့ YPS ဘတ်စကားမောင်းနှင်ရင်ဘဝကိုဖျက်ဆီးနေတဲ့သူမဟာရင်မောင်းသက်တမ်း9နှစ်ရှိပြီလို့သိရပြီးကားမောင်းရင်ရရှိတဲ့ငွေကြေးတွေနဲ့ရွှေပြည်သာမြို့နယ်မှာအိမ်လေးတစ်လုံးကိုဝယ်ယူပိုင်ဆိုင်နိုင်ခဲ့ပါတယ်။
မိဘနှစ်ပါအသက်16နှစ်အရွယ်သမီးလေးတို့နဲ့အတူဘဝကိုအေးအတူပူမြနေထိုင်ရင်းတမအားစီဝါကြကြရှာဖွေလုပ်ကင်စားတောက်နေတဲ့မယင်ရင်အေးကသူမဘဝအကြောင်းနဲ့ပတ်သက်ပြီး MC ကိုအခုလိုပဲပြောလာပါတယ်15နှစ်လေးနဲ့အမအိမ်တော်ပြုတ်လိုက်တယ်အသိအမြင်လည်းမကျဲဘူးဘဟုတုဒ္ဒလည်းမရှိဘူးဟိုသူများကြိုးဆွဲရကားတယ်ဟိုနုနုနဲ့နဲ့အရွယ်လေးပေါ့15နှစ်ဆိုတော့ရွာမှာပဲကြီးပြင်းခဲ့ရတယ်သူများခိုးရအောင်ကိုလိုက်သွားတယ်လိုက်သွားတော့ဟိုလင်မယားရယ်လို့ဖြစ်သွားတာအမရီးစားဆိုလဲအဲ့အစ်တယောက်ပဲယောက်ျားဆိုလဲအဲ့တယောက်ပဲပေါ့ရီးစားစကားပြောခံရတာလဲအဲ့တယောက်ပဲဆိုတော့ဘဝအတွေ့အကြုံမှာပထမဦးဆုံးပွဲစဉ်မှာအမရှုံးနေသွားခဲ့တာပေါ့အမကိုဝင်ရှိသွားရောကိုဝင်ရှိတော့ဟိုကျမကြီးတွေချိုးတက်လာတယ်ချိုးချိုးချင်းချင်းစားကျင်လာတယ်တောင်းဆိုတာလေးတွေကများလာတယ်များလာတော့ကိုယူထားတဲ့ယောက်ျားလုံးမပေးနိုင်ဘူးလုံးမပေးနိုင်တော့မိဘရင်ဝင်တော့အမပြေးရတယ်ပြေးရတော့မိဘကအကုန်လုံးပေးနိုင်တယ်အော်လုံးပေးနိုင်တော့တကယ်တမ်းဝေခွဲလိုက်တော့ဒီယောက်ျားကလုံးမပေးနိုင်ဘူးဒီမိဘကလုံးပေးနိုင်တယ်ဒါဆိုလို့ရှိရင်ဒီယောက်ျားရင်ဝင်တော့ငါ၈လလောက်ပဲနေခဲ့တယ်โอเคမိဘရင်ဝင်တော့ပဲငါတစ်သလုံးနေလာတာမိဘနဲ့ပဲတစ်သလုံးဖြတ်သန်းမယ်ဆိုတဲ့စိတ်တတိတွေအဲ့မှာအရင်ရှိလာရှိလာတော့အမေယောက်ျားနဲ့ပြန်မပေါင်းတော့ဘူးယောက်ျားယူရဲဆိုတာအဆင်ပြေမလားလို့ယူတာအခုအမေအဆင်မပြေလာဘူးမပြေလာတော့အမေတို့နဲ့ပဲနေမယ်ဆိုတော့ကိုမကိုဝင်ပါလာပြီကိုဝင်ပါလာတော့အမေကခလေးတယောက်တည်းဂျိုင်းကြညှက်ပြီးတော့လှုပ်ကြွေးလို့ရတယ်တဲ့မွေးပလိုက်တယ်ကိုဘောမကောင်းတဲ့ယောက်ျားမွေးပလိုက်တယ်ကိုကကိုရက်ဒီတဲ့အခုညီအတွေ့အကြုံကြီးရခဲ့ပြီမလားတဲ့ငါတို့ရန်ကုန်သွားကြမယ်တဲ့အေးအမေရန်ကုန်သွားမယ်ပေါ့ရွာမှာလည်းတစ်ခုလက်ဘွားနဲ့မနေချင်ဘူးပေါ့မခံချင်စိတ်အမြဲရှိတယ်စိတ်သက်ပြင်းထန်တယ်မလူတိုင်းကိုရှုံးမပေးချင်ဘူးရှုံးမပေးခြင်းဟိုကိုကကိုချိတ်ပြီးကြိုးစားတာပေါ့ငါအောင်မြင်ရမယ်ငါဘဝကြီးတိုးတက်ရမယ်ဆိုတဲ့စိတ်ကအမြဲရှိတယ်အဲအဲ့ဒါမှအမတို့ရန်ကုန်ရောက်တယ်ရောက်ပြီးတော့အဲ့လိုမျိုးကလေးတယောက်ဘဝကလေးတယောက်အမေပေါ့စင်ငယ်မားဘဝနဲ့အမဖြတ်တန်းခဲ့တာအခုဆိုကလေးမလေးကအခု18နှစ်ရှိနေပြီ18နှစ်ရှိနေအရက်ကျက်လည်းရှိပဲသဘင်ညက်လည်းရှိပဲအခု तू ကစိတ်ယုံစင်းနေတယ် तू ကလည်းတစ်ဖက်တစ်လက်အိမ်ရနေပြီးတော့ထောက်ပံ့နေရေစိန်ကရွာမှာနေထိုင်ခဲ့စဉ်မြို့ပြနဲ့အလန့်ကွာဝေးခဲ့ပေမဲ့ကားမောင်းကျင်တဲ့ဆန္ဒရှိခဲ့တယ်လို့ဆိုတဲ့မယင်ရင်အေးကရန်ကုန်ကိုရောက်ရှိလာခဲ့ပြီးတဲ့နောက်ရင်မောင်းပညာကိုလေ့လာသင်ယူခဲ့က YBS အမျိုးသမီးရင်မောင်းအလုပ်ခေါ်စာကနေတဆင့်အခုလိုမျိုးရင်မောင်းအလုပ်ကိုလုပ်ကင်တက်ခဲ့တာပါလို့ပြောပါတယ်နေစဉ်ရရှိတဲ့သူမရဲ့ဝင်ခွင့်နဲ့မိသားစုစားဝတ်နေရေးကိုဘလို့မျိုးဟန်ချက်ညီညီထိမ့်သိမ့်နေလဲဆိုတဲ့အပေါ်မယင်ရင်အေးကအခုလိုပဲဆက်လက်ပြောပါတယ်။အမတို့ကမောင်းကြီးဆိုတာကအမတို့ဘူရာကြီးရွှေပြည်သာခရင်ရွှေပြည်သာကွန်ပျူတာတက္ကသိုလ်နဲ့ရန်ကုန်ဘူရာကြီးနဲ့ဟိုတနေ့ကုန်ကဲအဆင်ပြေမယ် CNG အဆင်ပြေမယ်ဆိုတော့အမတို့သုံးဝမ်းရတယ်။သုံးဝမ်းရရင်အမရဲ့ဝင်ကြီးက2000ကျော2000ဝင်းကျင်မှာအမြဲရှိရဲ့နှစ်ဝိုင်းနဲ့ရရင်တော့အမတို့ဝင်ကြီးက1000ခွဲဝင်းကျင်မှာအမြဲရှိရဲ့တစ်လလုံးကိုအမရဲ့ဝင်ကြီးက4သိန်းကျော်5သိန်းကားမပြတ်ဘူးဆိုရင်5သိန်းလောက်ဝင်ကြီးရှိရဲ့ဟုတ်အဲ့လောက်သွားတယ်ပေါ့မိသားစုကိုထိမ့်သိမ့်ပေးနိုင်တယ်ပေါ့ငယ်ရွယ်နှုပြိုစဉ်အချိန်မှာတခုလက်ဘဝကိုရောက်ရှိခဲ့ပေမဲ့ဘဝကိုအရှုံးမပေးဘဲစ조사ရုန်းကန်နေတဲ့ YBS အမျိုးသမီးရင်မောင်းမယင်ရင်အေးလိုမျိုး조사ရုန်းကန်နေတဲ့မိန်းကလေးတွေဘလောက်များများရှိနေလိမ့်မလဲခရီးသွားပြည်သူတွေအနေနဲ့အခါခွင့်ကြုံကြိုက်လို့သူမမောင်းတဲ့ YBS 94ရင်လိုင်းကိုစီးမိတဲ့အခါနှုတ်ဆက်စကားပြောဆိုနိုင်ပြီးအကောင်းဆုံးဝန်ဆောင်မှုတွေပေးပါမယ်လို့မယင်ရင်အေးကဖွင့်ဟပြောဆိုခဲ့ပါတယ်MC Break တက်မြအားလုံးပဲအမြဲတမ်းကျန်းမာပျော်ရွှင်ကြပါစေရှင်